ကျွန်တော်ဒီဘက်စားပေးချိန်တာနဲ့ပြောပေးပါမယ်ခင်ဗျ
这牛力告诉我原来我牛力也不给你吧哥呀，牛力也不给你吧呀。该得一碗撇多少给你看呀，千里千里得一碗撇多少给我看呀，千千来一个你看回头玩得一碗看呀，玩得一碗看呀，没干你有的干嘛一看呀，得一碗啥味表嘛呀，啊哥们呀，你把个没得得了好了啦，可能还得吧的这里一碗嘛看呀，干了嘛哦，这里一个面，不完别多给一个面。牛里也可肉里吧，看面。要不要牛里？不完嘛，看面。我们店还没来。完铺吧，看面。王婆吧，看呀。哦，杜婆吧，看呀。两口子呢，这边边呢，吧，看呀。那老哥，哦哦，你这真可乐呢，吧，看呀。这电你都来杜爸呗。跑完别抓的路啊，这电你吧，看呀。高呢，看呀。杜婆给多少个一个呀？杜婆给多少个一个呀？杜婆个呀？婆都三百来钱呢，婆都三百来钱呢，一个呀？牛肋不嘛？几斤呢？说的怎么样？婆都吧，个呀？爱读吧，看呀！爱读别多啊，看呀！哦，谁读别多啊，看呀！谁读别多啊，看呀！都是大哥呀！这里是巴克呀，这里是巴克呀，白来我们乌地沟里的巴克呀。这里是巴克呀。Hello, Bianca. Hello, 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 Bianca. Hello,好吧，那看呀，都有人带嘛，看呀。好呢，牛的塞瓦比。牛的塞瓦比，看呀。好呢，呀，第一的，再接我牛的。哎呀，塞牛的，牛的，牛的，那他妈也有抓的呀，那个。要。这里是。啊，要呀。要，都快都跑完了。好啦。我亲脚玩。我的亲脚玩，哎呀，我。OK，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 O
ဟုတ်ကဲ့ပါကိုရင်းကျော်ရေးဒီကများရေးတင်ပါမယ်။ဒီလိုရတဲ့စာပေပြန်လိုက်ပြီးပြန်ရမယ်နော်။စာပေချင်မက်30ပါခင်ဗျ။40ပါခင်ဗျ။40ပါခင်ဗျ။40ပါခင်ဗျ။10ပါခင်ဗျ10ပါခင်ဗျအမတ်တွေကတော့တကယ်ပါဗျာရင်ခုံဒီပြောင်းနဲ့ကိုကျင်ကိုလုံးသွားလို့ဆိုတော့ဟိုင်းပါလားကိုကျင်ကိုဒီလိုကဒီလိုကဒီလိုကဒီမျိုးရဲ့အပိတ်ကျတဲ့3-1ပါ3-1မှာခင်ဗျမျိုးလေးရဲ့3-1ဟိုမှာကြည့်တင်တာမျိုးလေးပြင်းနဲ့ဖမ်းပြီးပြန်တည်သွားပြီဟောနေတာဖမ်းကြီးဆွဲကြီးဆွဲကြီးဟောပါလေခင်ဗျမောင်မျိုးမရင်တွင်ပြပြောတဲ့အတိုင်းပါပဲခင်ဗျရင်တွင်ပြပြောတဲ့အတိုင်းပါပဲဟောဒီခေါ်ရဟောစဖို့ပါခင်ဗျဟုတ်တယ်မျိုးလေးအပိတ်နဲ့ဒီဆိုးဆိုးဟောကောင်းတယ်ခင်ဗျာနှစ်သိန်းကနည်းနည်းခိုးမှညီးလာတယ်ခင်ဗျာကိုစစ်ပါခင်ဗျာပို့ရရသားမြောက်ပါတယ်ခင်ဗျာဟိုးမျိုးဒီနေ့ကောင်းတယ်မလားဖိုင်ဖိုင်စစ်ပြသွားပြီခင်ဗျာဖိုင်စစ်ပြသွားပြီဗျာဖိုင်စစ်ပြသွားပြီခင်ဗျာဖိုင်စစ်ပါခင်ဗျာဟုတ်နေဘာကင်ကောင်းဘာသမားတယောက်ဖြစ်တယ်နော်မျိုးလေးကလည်းတက်ချင်းကိုစုံပါတယ်ဟာဘွားကောင်းကိုအဓိကထားကစားတဲ့ကစားမမဟုတ်ဘူးနော်ဖက်ကင်ခလို့ကဲကြီးရှုပေးတဲ့160တယောက်ကျေးဇူးတင်တယ်ဗျအဟိုဘက်ကလည်း150ကျော်ရောက်သွားပြီခင်ဗျ15ပါခင်ဗျဟိုးနည်းနည်းဝေးတယ်ဗျာဝေးတယ်ခင်ဗျာဒီဘက်ကကစားသမားတွေကလည်းအေးစေးနဲ့နဲ့တယ်ခင်ဗျာဟိုးနည်းကောင်းပါတယ်ခင်ဗျာကောင်းပါတယ်ခင်ဗျာမက်ဆေ5ပါခင်ဗျာကောင်းပါတယ်ခင်ဗျာမက်ဆေ5ပါပါနော်မိုးအဲ့ဘုံလာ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 ခတ်ဟိုးခတ်ဟိုးကားပါတယ်ခင်ဗျာတကယ်ပါဗျဒီပွဲတွေကတော့သတိပွားပွဲတွေကတော့ကောင်းပါတယ်ခင်ဗျာကျွန်တော်တို့ဒီလိုအပင်နေတဲ့ဝါသနာကြီးညီကိုလေးလိုက်ရှဲလေးနေလည်းပြီးပေးကြပါမှာဟုတ်ကဲ့ပါဗျာကိုကြီးစားတဲ့မျိုးလေးအားပေးနေတဲ့ဒင်းကြီးစိတ်လျှော့လို့ဟောင်းလေးကဒင်းကြီးစိတ်လျှော့ခိုင်းတာပါတယ်ဆစ်ဖိုက်ပါတာနော်မျိုးလေးမတ်တက်တယ်ကနော်လာနေဘာဘောင်းလိုက်ခါတယ်ငယ်ငယ်တန်းအောက်သွားတယ်ကူတယ်ကူတယ်နဲ့လူတယ်သွားတယ်နော်လူလေးစားလေးနိုင်ငံဝေးသွားခဲ့တယ်လူလေးစားပြီဒီချိန်မှာတော့ဖိုင်7ပါရပြန်တော့အဲ့ဖိုင်7မှာဟုတ်လားဖိုင်7ပါခင်ဗျာ7ဖိုင်ပြသွားပြန်ပြီဗျာဟုတ်ပါတယ်7ဖိုင်ပါတော့ဆုံးနေပြီဟုတ်တယ်လို့တော့ဆုံးနေဟောနေဒီဘောင်းနဲ့တည်ပြီးသားလားကောင်းလေးနဲ့ဆုံးတဲ့ကိုတွေ့ကြရတယ်။ဘာမှမဆိုဘူး။ဘာပြေသွားကြ။ဘာလဲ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 ။
်ဟုတ်ကဲ့အဲမျိုးလေးဒီချိန်မှာသုံးသပ်တဲ့ပြူရတော့ပေါ့ဒီချောင်းကိုပြန်ပြီးလုပ်သွားကြတယ်ဖြစ်ပါတယ်မျိုးလေးကတော့အမတ်ရမလို့လုံးနေပါခင်ဗျာခရောမျိုးလေးခရောမျိုးလေးလားခရောမျိုးလေးပါခင်ဗျာအမတ်တမဲရမယ့်ခွေးနော်ချုံချုံသွားကြတာခဏလုံးပါဘယ်လိုလဲညည်းတခြားတော့နော ရှိသည်ဆွဲသွားပါလားခင်ဗျာမာမီမျိုးဖြစ်ပါတယ်ကြည့်လိုက်နော်စစ်ဘက်တွေတိတ်နဲ့ကတ်ထားတာကဲသာသာရရနိုင်သွားမလားဆိုတာကြည့်ရမယ်ခင်ဗျာဟိုဘက်ကတော့အမားများနေတယ်ခင်ဗျာမတ်95ပါခင်ဗျာဟောနေဒီတပောက်ကျော်ထိုးထားရဲ့ဗျာကျမ်းမို့လားဟောလည်းပါနေတယ်နော်ဟမ်ရာဆာဗီချေ59ไปไหนวะฮะไล่ไอ้เต็งสวยนี่ก็เปลี่ยนเซมมาอย่างไอ้ซาบีก็เลยปอกเฮ้ยขโมยမျိုးนี่ยายตัวทักแกนขโมยนี่กันนี่แหละครับเอาก้อนนี่ยายมือนี่ก็ไม่ได้โดนโดนตอล่ะใช่นี่มาไอ้บักนี่ครับนี่เอาเนี่ยชีลิปยกขึ้นได้ครับโอ้ကလားရစေကြီးကပါလာကြနေနော်မျိုးလေးကတော့ပိုက်မကျော်ဘူးခင်သွားတဲ့အတွက်အခုနေနေငယ်ငယ်နောက်ကျသွားတာဖြစ်တယ်ဗျာ။ဟောလေဘယ်ဒီလေးနဲ့ဖမ်းသွားပြီ။ဆယ်သွားပြီ။ဆယ်သွားပြီ။ကြည့်တယ်ပြီးတော့။အိုးစစ်နိုင်ဖြစ်သွားခဲ့ခင်ဗျာ။တမုန်ဆုံးဆယ်ပြီးတော့ပြန်ပြန်ဆုံးကျသွားပြီးတော့အမှတ်မှရယူသွားခဲ့တာဖြစ်တယ်။စစ်နိုင်ဖြစ်သွားပြီခင်ဗျာ။ဟုတ်ပြီအဲ့မှာကြီးသားအောင်ပါနော်ဒီနေရာဖိုင်ဒီကျိုးကဘုန်းနေဖမ်းသွားတယ်ညင်းပြီနိုင်စစ်ပါခင်ဗျာဟာငါးကြီးငါးကြီးသူစီဖိုင်ဒီမော်ရီဒီဘော်လို့တော့ဘာဘိုင်းလေးပေးတာပါတယ်ခင်ဗျာဟာဘိုင်းလေးပေးတာပါတယ်နိုင်စစ်ပါခင်ဗျာနိုင်စစ်ပါခင်ဗျာရာသီဥရုကပူပြင်းတဲ့အတွက်ได้ในวันเนี่ยผมก็ไม่ทราบว่าจะไปไหนสิบาครับเนี่ยมาล่ะพี่มาล่ะเด้ลงเนาะแล้วทําไมพี่ย้ายตัวเลยครับလက်စစ်ဖြစ်သွားပြီခင်ဗျာမက်လက်စစ်ပါဒီ bari အောင်ပါလေချိန်ရတာနော်လိုလေးပါခင်ဗျာအစီအရအခုရေးပေါ်မှာတော့မျိုးလေးအကောင်းဆုံးဆုံးသက်ပြီးမတ်တမတ်ယူဖို့စ조사တဲ့လူတွေเนาะပြည့်စုံပြီးသွားခဲ့တယ်။ဟောနဲ့ဘေးအိုးဘေးဒီကစံတန်းဖြစ်သွားပြီခင်ဗျာ။ဘေးစံတော့ပါဆက်ကတန်းပါနော်။ 7 တန်းဖြစ်နေပြီမှာ။ကောင်းပါတယ်ခင်ဗျာ။လုံးလိုက်လုံးပြလာ။ညီသွားပြီ။အေးတန်းဖြစ်သွားပြီခင်ဗျာအေးတန်းဖြစ်သွားပါပြီခင်ဗျာဖြစ်သွားပြီဗျာအမကတော့မင်းနဲ့ဟ
ရာသီရာသီဥရုလိုရာသီဥရုကပြင်းတဲ့အတွက်မာမီမျိုးလဲမောနေပါ යි ခင်ဗျโยเลยไปดิเตะขึ้นก็ไม่ทีนะหลอล่ะไม่รู้ก็โยโย่ด้วยส่วนนี้เนาะขึ้นไหนหลอกได้เนาะอควินด้วยส่วนนี้เนาะตัวเนี่ยจะโดนเลยไกลด้วยบ้าหลอกอควินด้วยส่วนนี้ไกลนี่มาเลยโยโย่ด้วยส่วนนี้เนาะเจอรู้อย่างเนี่ยเนาะ2รอบอ่ะบาลุบันนี้ก็นี่ควยที่ก็นี่ตัดชิ้นอ่ะเลย2รอบอ่ะส่งไปไกลเนี่ยเลยขอบัวครูเราเล่นส่งตัดไหนกันมาเนาะโยเลยညပါလေကြည့်ပေါ်မှာအခွင့်တော့ဆိုရင်တော့မညပါဘူးမျိုးလေအဲ့ဒါကိုလည်းလောက်အောင်ပြန်တော့အောင်မယ်တန်းလို့ထွက်နေပြီ။ဟုတ်ကဲ့ပါကိုချင်းလေးကိုဒီညတိုင်းတိုင်းနော်။ဒါလေးဝင်ပြန်သေးပြန်နော်။ဒါလေးကိုတော့ဝင်ပြန်သေးပြန်။ကောင်းနေကောင်းမာယာကြီးရတယ်။ကောင်းမာယာကြီးရတယ်ကောင်းနေပါဗျာ။ဘယ်လိုဆိုရလဲ။ဒီကနော်ကမှုဆိုတော့ဘယ်တောင်လဲအဲ့ဒါတတိယဆိုင်ပြန်နော်နေပါလေကျန်စားတဲ့တကယ်ဝေးသွားပြီလေဗျာနော်ဘုရားဘာသာဆောင်ပြီးတော့ဝေးသွားပြီလေဗျာတကယ်ရိုးတို့တကယ်ရိုးတို့ပဲဘာလဲလက်အိတ်ပါလားဘာလဲကားလုံးပြန်ပြီးတော့ဒီလိုဘာလဲဘာနဲ့တဲပေးပါလေဘာလဲသာလောက်ဦးပြန်နော်ဘာလို့လဲဆိုတော့ကျွန်တော်မြင်တာပြပြနော်ကျောင်းသားကိုသူရဗယ်လေးနဲ့တောင်မှသုံးသုံးဆော့ထားတယ်နော်အဲ့တော့အတော့မှဒါတမုံဆိုးကအမှတ်နေနေပြကျောင်းသားဗယ်လေးကိုသူရတို့ကစားထားတယ်ပြနော်နောက်တဲ့သူကရတိယကြီးဖိုးတဲ့ဆိုရင်တော့ဆော့လောက်ဦးပြန်လူလေးကစားပြီပြနော်นี่ซวบิမျိုးလေးဒီခါတော့နေထားနေရာယူမှန်မှန်ကန်ကန်နဲ့ပဲเนาะပြန်ဆယ်ပြီးတော့သုံးသက်လို့ဘုဒ္ဓမတ်မတ်ကိုຢာယူသွားခဲ့ပြီညာเนาะဟုတ်တယ်ကိုသိန်းတော်လေးအဲ့ဒါကြတော့ကျွန်တော်နေနေတယ်လို့ခဏယူကြနော်ဘောတယ်တာထဲအဲကိုင်းကွင်းရဲ့တောင်းရှိရလူတို့ကျွန်တော်ကမှလူများလေးသားလက်ခံတဲ့ပြားလောက်ကတည်ရင်တော့ဖြစ်နိုင်နေပြီနော်ကျွန်တော်တို့လို့ကဒါမှမဟုတ်တဲ့လူတွေကတော့တည်ဖို့ကတော့လွယ်ဘူးပြဟုတ်တယ်ဟာကနားဟုတ်တယ်ရကနားကနားဟလာကနားလို့ဟုတ်တယ်ဆရာတို့ဘက်ကဒီမနာလေးဆွဲရပြီဒီမနာလေးဆွဲရပေးပါဦးနဲ့ဟုတ်ပြီဟုတ်တယ်ကတော့လိုက်လိုက်ကပြင်လို့ရစီကြပါကဲဆွဲရတိုင်းပဲเนาะဒါသမုတ်ဆိုးကအမာကန်နောက်မိတဲ့လူကြီးပြန်เนาะဒါမျိုးလေးကိုအပ်ပေးတာဖြစ်ပါတယ်ဒီလေးဟုတ်တယ်ကြော်ကြီးเนาะဒါမြေခွေးဆိုတိတဲ့ပူကောင်းနေပြန်เนาะသူ့နေနဲ့လူရွှေဖန်းတာတွေဆွဲတတ်တာတော့တော်တော်ကောင်းနေပြန်ဒါတမန်သလင်းခွေးဆိုတော့သူ့နေနဲ့တော်တော်လေးကိုစကားနေရတဲ့အနေထားဖြစ်တယ်ပြန်
ဟုတ်တယ်ဒီဘွားလေတောင်လူလူမြောက်လူလူပဲဟောနဲ့မျိုးလေးအကောင်းဆုံးနဲ့ဆုံးသက်ထားပါနော်ဒီအိလာကခဏခဏလုပ်ဟုတ်တယ်ခဏခဏလုပ်ဟာလဲလို့ကျဲမျိုးလေးပြန်ဆက်သွားပြန်ပြီလေလေခေါင်းပါခေါင်းလိုက်တဲ့ခေါင်းပါဗျာပဝဲပါလို့မနေနိုင်လဲမမနေဒီမောင်ညွန့်ရေကျွန်တော်မနေညာကျွန်တော်တို့ဘက်မင်းမလာဘူးဗျာနော်ကျွန်တော်ကအား20ကျော်လေးရှိတာဗျာအဲကြောင့်ရောက်ရောက်ချင်းကျွန်တော်ဟိုဟုံအားသွင်းနေရဗျာနော်အခုတော့မအား21ပြည့်ရှိတော့တယ်ဗျာခဲကျွန်တော်လက်နေနဲ့လိုက်ကြသွားခဲ့ရင်တမုတ်ဆိုးပိတ်ရှင်တဲ့ဖို့ပြေတော့မှလဲဝင်ပြီးရရဗျာနော်တော့တကယ်ဖုန်းအားမရှိလို့ပါခင်ဗျာပါဝါပန်လေးတော့ဝယ်ကျင်တာပေါ့ဗျာမဝယ်နိုင်ဘူးလို့ဟုတ်လားအမကတော့ကတိနိုင်ပါဗျာနော်ဒီခြေဝင်ဒီကရိုက်ပြီလားခုံးသူရေတော့ပြောပါဗျာဟုတ်တယ်ငါဆိုဟိုရေကဲတက်တာလဲသွားထဲတာရေကဲပုံနဲ့သွားထဲတာဖုန်းအေးဘူးလေးပေါ်သွားတင်မလိုက်တယ်ဘုရားခေကိုအောင်ကောင်းမြတ်ဖြေပေးထားသူပါပဲခင်ဗျာဟောနေရေဘွားနော်ခဏကြီးစီးထားတော့တော်တော်လေးပုံနိုင်ရေဗျာနော်ကျတော့ပါဦးပေါ်ရဲ့ဇာလေးကိုရဲ့ဦးလူရဲ့ကျတော့အောင်ကြီးဘယ်လိုလဲဆိုရင်ရန်ကုန်လေးရတာပါတီးကကျတော့ရန်ကုန်တက်ရတယ်တော်သေးရငါနဲ့ပေါ့ထိုင်းမတည်းရေလာဘူးဆရာလေးနဲ့မျိုးလေးတို့ကမခက်ဘူးလေသူတိုင်းကပြောမရဘူးဗျာနော်ဆရာလေးကသာမခက်မခက်နေကြ Friday တို့ကတော့ခက်ခက်တော့မယ်ဗျာနော်ဆရာလေးနဲ့ကဆရာလေးနဲ့ပေါ့ဗျာ Friday က Friday ပဲဟောဟောပြန်ဆက်သွားပြန်ပြီဟာလွတ်တယ်ပြန်ပါလာပြီအဲ့မျိုးလေးလုံးလေးလုံးလေးလုံးလေးနှလုံးပိုင်းနှလုံးလေးနဲ့နော်သုံးသက်ထားရတယ်ငါမလဲမရအောင်အားပေးရတာမျိုးလေးငါမေးပါတော့ညီလေးရေဟိုနားလေးကြံသေးတယ်ဒီလက်ကြပြရှင်ပြပြောတာဟိုတပည့်တော်သူ့ဘက်အားပေးတာလို့ဥစ္စာနိုင်ပါပဲရိုက်နေမှာကောရှင်ရှင်ရှင်လိုင်းလေးပါရိုက်နေရေဟေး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 ခလူရိုင်းလုံးဘူးတဘူးလုံးဘူးတဘူးဆက်ကြီးရဲ့လေဟိုကိုသားတစ်ချက်ပဲရိုက်ပါဟာတော့တော့ကိုသားကိုသားလုံးဘူးတဘူးတော့ဟေးကျန်းဆွဲနေရမင်းဆန်ဟုတ်ပါလေကျန်းဆွဲနေမင်းဆန်ဟေးဟေးလူကြီးရဘာလုပ်လဲသူများရဲ့ချင်းခတ်နေရနားမလဲဘူးလားချင်းခွင့်မရဘူးလားကောင်းပါရဲ့ဘုရားကလည်းကောင်းပါရဲ့ကောင်းနေပြန်တော့ကောင်းနေရောဘွားနေရောတော့စုံနေပြန်မတ် 93 ပါခင်ဗျအေးစားပြကရေမှာတော့ဝေးသွားခဲ့ပြန်နော်ကဲမိမျိုးရေးလောက်ထားမယ်မိမျိုးရေးဒီကြိုင်ထားတဲ့โอ้ဒီပြရတဲ့သုံးလုံးကင်တက်တာဗျာနော်မားနိုင်နေဗျာသာပေချေအမှတ် 93 ပါဗျာအိုးကြရတယ်ဗျာနော်မိလာပြီဗျာမိလာပြီဗျာဟာမိပြန်ပိတ်အော်လာပြီအားသွင်းနေမင်းဘုန်းကြီးအားကိုမရှိဘူးဒီစားပြီးတလုံးကထက်ပေါက်တယ်ဗျာနော်ဒါစားပြီးကောင်းလို့ပေါက်တာမဟုတ်ပဲနဲ့မျိုးလေးကဝေးတယ်ထင်ပြီးလွတ်ပေးလိုက်တဲ့အနေထားအနေထားကျမ်းပေါ်ကြပါဗျာနော်ဒီအားလေးလည်းတွင်းလာဦးမယ်ဗျာအားသွင်းလိုင်းခင်လာမယ်အဲ့ဒါမျိုးလေးလို့အဲ့ဒါမျိုးလေးမျိုးလေးမျိုးလေးအေးအေးဒါစားပြီးအခုဆိုတော့ညကျွန်တော်အဲ့ဘက်30ဟောက်ချိုးပေးလို့ရတယ်နော်နင်းနေပေါ်ရအောင်ကြီးကိုနိုင်သွားပါလေခင်ဗျာနော်ခိတ်ရတာနဲ့ဒီကြီးတည်ပေးထားတဲ့ခေါင်းလေးဖတ်တယ်မိသွားပြီရိုးလေးတည်ပြီးတော့ရိုးလေးအေးထက်မှားတယ်ဗျပြန်မိသွားပြီရိုးလေးရိုးလေးအေးဟောင်းပါလေခင်ဗျာရရှိလာတဲ့ဒုတိယအဖ
ွင်ရောတော့လို့လေအကောင်းဆုံးကျိုးသားဆုံးသက်ပြီးအမတ်တမဲ့ရယူသွားပြီဗျာနော်ဟုတ်ကဲ့ပါလေးမောင်ကြီးအားပေးပါရဲ့ဗျာနော်မျိုးလေးကိုကြောင်းတိုက်လို့ပြည့်သက်တွေဒီတမုတ်ဆုံးမှအများကြီးပဲဗျာနော်တကယ်ပါတို့တကယ်အားပေးတဲ့ပြည့်သက်တွေလည်းရှိပါ့မယ်我现在飞走半个月了把一台妈的我不要来一遍了。八点了。别理了那把我的赛场。啊那那这个光买一遍。我的赛场。八点了。我的呀。ဒီကောင်တို့ကလည်းအားသွေးလိုက်တာလိုင်းရနေလိုင်းထစ်သွားလို့ပြန်ပြောင်းတော့ဒီဝဲမလဲဦးဆိုမလဲဦးမဟုတ်ပြခုကဟုတ်ဖြစ်သွားပြီဗျာနော်မျိုးလေးကလာကြပါအောင်ရကျန်ဘယ်လိုလဲမိသွားပြီပြန်ပါသွားတယ်ရိုးလို့ပြန်ရှိတယ်ဗျာစနေစနေဒီကောင်ကစနေစနေဒီပါလားနော်ကျန်ပြန်ရအောင်ဟာပလေးမလေးကိုမင်းမြန်နေကြတာရိုးလို့ဆိုရင်ဟာဟိုချမ်းမလားဗျာကိုတော်ကောင်းတယ်လို့လူတော်မရှိပါဘူးဗျာကျောင်းတိုက်လည်းဝင်လို့ရပါလိမ့်ခင်ဗျာပေါ့ပြာလာလို့ကြည့်ပြီးမျိုးလေးတယ်ဟုတ်ပြန်ပြီးဆောင်ပါလိမ့်အဲ့ဒီကအဲ့ဒီကကြတော့ပြည်အားလုံးကလည်းရှိရတယ်ပါပဲဟုတ်တယ်ကောင်းတယ်ရေးရတယ်ရေးရတယ်သာတူသူ့ပွဲနဲ့သူ့ပွဲနဲ့သူ့ပွဲနဲ့သူ့အောင်ရွှေလိန်မောเดี๋ยวไอ้บีดีปุ๊ดเลยเนี่ยดูอ่ะแหละเนาะกระลาเล่โหลคลิ่งบัวอ่ะเนาะกระลาเนี่ยไม่ได้หรอกนะมาอยู่ด้วยกันนะแม่ต้วยป่วยมาครับเนี่ยอ๋อเนี่ยမျိုးလေးนี่เบลีเนี่ยตายอ่ะค้านน่ะเนี่ยโดนละอ๋อโดนละอ๋อโดนละอ๋อแล้วก็ไปแล้วแล้วก็ไปแล้วก็เดี๋ยวโมเนี่ยเปียวโดนอะไรอ่ะนี่ไล่ไปจ้าเลยอ่ะตะเล่ครับโดนเลยไปเลยครับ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 
ခင်းလုံးကြီးပြန်နော်ခင်းလုံးကြီးကိုဒါမျိုးလေးဆုံးသက်တဲ့နေရာမှာတော့ဝေးသွားခဲ့ပြီနော်မှန်ပါတော့ဗျာ point တွဲတွဲ point ဒီဘက်တော့ point ကဲမဆာမချင်းတွဲ point နော်တွဲ point အဲ့လေတူးလေကဲသာပြီပဲလိုင်းရတဲ့ကလုံးပေါက်ပါပြန်နော် 30 point ပါခင်ဗျာသတ်သုံးမယ်လေဟောသတ်သုံးမယ်အေးဟုတ်ပါ 30 point ပါဟောခင်ဗျာအေးတော့ဂေးတော့တော့မနိုင်ရတာတော့တော့ကြရပြန်နော်ဟုတ်ပွိုင်းဟုတ်ပွိုင်းဖြစ်သွားပြီနော်အဲစားပြီနှလုံးပေးလိုက်ရပါတယ်နော်အားပြုပါပြီဒီတလုံးဒီတလုံးခွင့်ရရှိသေးတယ်ဒီတလုံးခွင့်ရရှိသေးတယ်မဟုတ်ပွိုင်းဖြစ်သွားပြီနော်那把鬼上来，那上不来，这边再过，马上来再上来。哎呀，没比赛的，哎，没比赛的，奥奥的都没比赛的。还好没比赛的，好怪嘛，那。没有，没比赛的，没比赛的。把丢了咯，把那丢回家了咯。好的ကျောင်းမှာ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 
Mẹ hầu quay mà cái cái đi cái lỗ là quê rồi khi nào xây xong rồi mà quay gì nó mồ cái quay hầu vậy bì bì đây là ba lên nhau rồi来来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 
ไล่มามันเลยนะไล่มามันเลยนะไล่มาไล่มามันเลยนะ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 ไล่มามันเลยน
Thank you.
ก็อย่างกูเจนหลุดตัวไปเนาะอกลงตีอ่ะเนี่ยดิเบิกก็จนเราดิเราแท้อ่ะลีอ่ะอกลงนี่เนี่ยเนี่ยยาไม่อ่ะตัวเราดาอยู่ไปเปล่าเลยเนาะตองมาไปเนี่ยเนี่ยเจนอ่ะเนเนเลยอยู่เปล่าเนาะเนเนเลยไอ้เนี่ยเนี่ยเนเนเลยเจนอ่ะผ่าเลยเปล่าเอาตําแหน่งเนเนเนี่ยห่าได้ขาจ้ะลูกตาเลตั้วทีอ่ะเนี่ยไอ้กองผ่าทั่วตัวเนาะไอ้กองตาตะเกลือเจนเนี่ยเอาก็ตําแหน่งเนเนเนี่ยแก่นี่เก๋เนาะคุณน่ะทีจะห่าตะเ
ke sabe che matan o ba ke phone ni le pu a le phone ni ya phone ni de ni sa ye pai go le ya la Yeah!
ไปตู้เลยครับเนาะครับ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